မြောက်ကိုရီးယားမှာကိုရိုနာဗိုင်းရပ်ကူးစက်ရောဂါကိုတားဆီးဖို့ကြိုးပမ်းနေချိန်အများပြည်သူရှေ့ကိုချက်ချပါပါထွက်လာခဲ့တဲ့ခေါင်းဆောင်ကင်ဂျွန်ဝမ်ရဲ့စည်ရေးလေ့ကျင့်မှုတွေကြီးကြပ်နေပုံဓာတ်ပုံအများအပြားကိုဖေဖော်ဝါရီလ29ရက်နေ့မှာမြောက်ကိုရီးယားအစိုးရမီဒီယာကထုတ်ပြန်ပေးခဲ့ပါတယ်။ရှေ့တန်းနဲ့ရှေ့ပိုင်းတက်စိတ်တွေရဲ့ရွေလျားနိုင်မှုစွမ်းရည်နဲ့ပြစ်ခတ်မှုစွမ်းရည်တို့ကိုစစ်ဆေးဖို့ဖေဖော်ဝါရီလ28ရက်နေ့ကစည်ရေးလေ့ကျင့်မှုကိုပြုလုပ်ခဲ့တာဖြစ်တယ်လို့မြောက်ကိုရီးယားအစိုးရမီဒီယာ KCN ကပြောကြားခဲ့ပြီးကင်းရဲ့အထူးကျင့်တဲ့အားရမှုနဲ့စည်ရေးလေ့ကျင့်မှုကိုအဆုံးသတ်ခဲ့တယ်လို့ဆိုပါတယ်။အာနာယလူသားများပါတီရဲ့ဩဇာကြီးမားတဲ့ပေါ်လစ်ဘူရိုအစည်းအဝေးကိုတက်ရောက်နေတဲ့ခေါင်းဆောင်ကင်းရဲ့ဓာတ်ပုံတွေကိုလည်းအစိုးရမီဒီယာကထုတ်ပြန်ပေးခဲ့ပါတယ်။နိုင်ငံတော်အဆင့်ကူးစက်ရောဂါတိုက်ဖျက်ရေးလုပ်ငန်းစဉ်အတွင်းမှာထူးခြားရောဂါဖြစ်ပွားနေသူတွေကိုခွင့်ပြုသွားမှာမဟုတ်ဘူးလို့အဆိုပါအစည်းအဝေးမှာကင်းကပြောကြားခဲ့တာကိုလည်း KCN ကကိုးကားဖော်ပြခဲ့ပါတယ်။ဗိုင်းရပ်စ်ကူးစက်လူနာတွေရှိနေတယ်လို့မြောက်ကိုရီးယားနိုင်ငံကအတည်ပြုထားတာမျိုးမရှိပေမဲ့လည်းကိုရိုနာဗိုင်းရပ်စ်ရောဂါလက္ခဏာပြသနေသူတွေအတွက်တစ်လကြာရောဂါရှေ့ချုပ်ကာလကိုသတ်မှတ်ထားပြီးနေဆက်ဒေသတွေ၊လေဆိပ်တွေနဲ့စိတ်ကန်းတွေမှာတွန်းအားပေးစစ်ဆေးမှုတွေအပါအဝင်တင်းတင်းကြပ်ကြပ်စီမံဆောင်ရွက်တာတွေကိုလှုံ့ဆော်နေတယ်လို့သိရပါတယ်။